ရှင်ကျွန်တော်ပြောရလေးတခုတော့နည်းနည်းရှိတယ်စကားလေးနည်းနည်းတော့ပြောပါခင်ဗျာအဲကျွန်တော်အခုဆိုမဲ့တခြင်းကကျွန်တော်တို့စနေဆိုမဲ့တခြင်းကသူမနဲ့အိမ်မက်ဖြစ်ပါတယ်ဒါပေမဲ့အဲ့တခြင်းလေးကိုမဆိုခင်မှာအဲ့တခြင်းရဲ့အကြောင်းလေးပါပါလေးနည်းနည်းလေးပြောပြခြင်းလေကျွန်တော်အပိုက်ပေါ့နော်ကျွန်တော်အပိုက်ကကျွန်တော်ရဲ့ကောင်မလေးကိုကျွန်တော်ကဆိုတာလားအဲ့တော့ကျွန်တော်နှာဝူးကြတာပေါ့အဲဒီနေ့နဲ့ဆိုရင်ကျွန်တော်တို့ကြိုက်တာ10နှစ်ကျော်ွားရေကျွန်တော်တို့မှာအိမ်မက်တွေရှိတယ်စိတ်ကူးတွေရှိတယ်အဲ့တော့ကျွန်တော်က2020ကိုကျွန်တော်ကကိုချစ်တဲ့လူနဲ့ကျွန်တော်ကဖြတ်သန်းခြင်းနဲ့အဲ့တော့ကျွန်တော်ပြိဿကြီးကိုအရှိထားပြီးတော့ကျွန်တော်ရဲ့ကောင်မလေးကိုကျွန်တော်လက်ဆောင်လေးပေးခြင်းလို့ကျွန်တော်ခေါ်ပေးပါဗျာကျွန်တော်ကောင်မလေးကိုဒါမျိုးကပါရမီဖြည့်ရတယ်နော်နောက်မှဆိုရင်လူယောကြီးရဲ့အပျော်ကြီးဖြစ်ကုန်ပဲဒီဖဲကျွန်တော်ပြိဿကြီးကိုတတ်သိထားပြီးကျွန်တော်လက်ထပ်ခွင့်တောင်းချင်ပါတယ်ခင်ဗျာဝူကာဝရာချစ်ခွင့်ပေးပါလို့ပြိဿကြီးရှေ့မှာပြောခြင်းပါတယ်ယက်ဆောင်တော့ယက်ဆောင်တော့ပြောပါလက်ခံလားလက်မခံဘူးလားအရာလက်ခံပါပဲကျွန်တော်အကူညီပေးတဲ့တငယ်ချင်းတွေအားလုံးကျေးဇူးတင်ပါတယ်ရိုက်ဒီတခြင်းလေးဖွင့်လိုက်ပါပရမပိုက်လေးကိုသူ့ကိုဘေးမှာထားပြီးဆိုချင်တယ်လက်တွေအားလုံးကောင်းကင်ဘုံမြောက်ထားပါခင်ဗျာပြီးရင်ဖယ်လေးတွေညာလေးတွေရိမ့်ပေးပါအားလုံးကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်အကူညီပေးတဲ့ကျွန်တော်တကယ်ချင်းအပြုတ်လည်းကျေးဇူးတင်ပါတယ်ဆိုင်ရုံးလည်းကျေးဇူးတင်ပါတယ်ဂျီဖက်ကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့တငယ်ချင်းတွေနောက်မှာရှိတဲ့ဦးကျော်ကျွန်တော်ဖရန်ဆိုအားလူတွေကျောင်းတငယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့ FG Entertainment နဲ့ MRD4 လည်းကျေးဇူးတင်ပါတယ်ခင်ဗျအားလုံးနှုတ်ဆက်ပါတယ်တတ်တာ